ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဟာဒီဇင်ဘာလ31ရက်ကရန်ကုန်မြို့တာမွေမြို့နယ်စိုက်ကဆန်အားကစားကွင်းမှာကျင်းပတဲ့မြန်မာ Countdown 2020ပွဲတော်ကိုတက်ရောက်ပြီးနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်။ဝန်ကြီးချုပ်ကနိုင်ငံဖွံ့ဖြိုးတိုးတက်ရေးငြိမ်းချမ်းရေးဒီမိုကရေစီရေးအတွက်နိုင်ငံတော်အတိုင်းအမြင်ကဦးဆောင်မှုအောက်မှာညီညီညွတ်ညွတ်ရပ်တည်ကြပါစို့လို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ်။ကျွန်တော်တို့အခု2020ခုနှစ်ကြီးဟာကျွန်တော်တို့နိုင်ငံအတွက်အရေးကြီးပါတယ်။ကျွန်တော်တို့နိုင်ငံတကာလည်းမှာဂုဏ်သိက္ခာရှိစွာရပ်တည်နိုင်ဖို့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတစ်ခုဖြစ်ဖို့ကျွန်တော်တို့အားလုံးစ조사ဆောင်ရွက်ကြပါစို့လို့တိုက်တွန်းပြောကြားသွားပါတယ်ရှင်။